Abu, perlu leh. Simbi lah. Ini aku share berapa? Ini baik deh, buat cewek ni tak banyak kongko. Alam. Nenew buat. Ini aku mizan biasa. Di mana cewek ni bersih? Ha, saya. Di mana buat? Nasib lina ini mila. Ha, nasib lina. Tak boleh nasib lina. Cai bi, ada mute. Ha, dia. Ngan aku di ni dah mili kong lo pay way. Dia ni sah kan way deh buat. Ada mute. Bau macam mana? Bau macam dah le, bau deh. Yang kami kuriya kari macam ni juga. Cai bi gua, kami guna belakang kau dah. Aku tahu nak. Tahu nak mohon ni, di dalam pin ni, yang di dalam pin ni, kau yang cai gua bi. Aduh, pin ni apa ni? Mohon ni, yang aduh dia lah, mohon yang dia dia lah. Yang tu lah. Kalau mesti ada guna ni, bi yang baik deh gua. Yang cuci ni lah, cuci ni lah. Yang bau deh, bau macam mana? Kau nak belakang pin macam mana? Aku lihat orang bimeh tu. Yang mana orang bimeh gua, tapi bimeh kau yang kahwin balik kau dah. Ah, ting. Saya ada mimpi ada ni lah. Kau nak apa lagi lah lagi pihak ni? Nasib lina ini mila ni. Mimpi orang nasib lina ini mila tu. Nasib lina ini jawa lu tu. Ha? Ah, you are. Oh. ตาเป็นตัวนี้เลยต้องเสียมาเต็มที่ตัวนี้ผมเนี่ยพามาเสียเนี่ยพี่เอ๊ะเสียเท่าไหร่เนาะฟงก็แกเอาชิ้นเบงเอาไว้ในตัวไม่กูเนี่ยเนี่ยอ่าบอกว่าเต้ทุกคนกูฟงอากูไงนี่มาบีอะมาบีอะบางบีเดียดอะเนี่ยเท่าไหร่เนาะบีเดียดอะสิซีจีบีนี่นะจังหวะตีเนาะกูฟูกูรู้ข่าวอะไรเลยเต้บีเดียดอะเนี่ยเชนูก็ต้องบีแค่นั้นแหละเปล่าเชนเบงมาเนี่ยเนี่ยโตมาเนี่ยเชนโตได้เนี่ยเอ๊ะไอ้หมาเชนบีแค่นั้นแหละเปล่าเชน
အားလုံးပဲကျွန်တော်ရဲ့တောက်ကြနေမာစတာဘေးရှင်းတဲ့စပီကာဆိုတဲ့စီစဉ်ကနေပြီးတော့အားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်ဟာဒီဘဲပြောတာဆောင်ရမ်းမိုက်တယ်ကွာကျွန်တော်ဒီနေ့မှာသွေးနွေးသွားမယ်အကြောင်းအရာကတော့အောင်မြင်မှုလို့ခေါ်တဲ့ဦးမြင့်မောင်တို့ရဲ့အကြောင်းအရာကိုကျွန်တော်သွေးနွေးသွားမှာပဲဖြစ်ပါတယ်ဦးမြင့်မောင်ဆိုတာဗါလေဦးမြင့်မောင်ဆိုတာမိတ်ဆွေကဘာကိုဖြစ်ချင်တာလဲမိတ်ဆွေဖြစ်ချင်တဲ့အိမ်မက်တွေကိုရှိရင်ကုချက်ချင်းပဲကောင်းထယ်ပေါ်လိုက်ပါကိုကိုကိုမညာနဲ့အချိန်အချိန်ကမယွေးနဲ့စင်ကြေမပေးနဲ့မိတ်ဆွေကဘာဖြစ်ချင်တာလဲဆွေမဖြစ်ချင်တဲ့တော့ခုချက်ချင်းအခုချက်ချင်းပဲကွန်ပျူတာကောက်ကင်လိုက်ပါဆွေမဖြစ်ချင်တဲ့တော့ဒါဘောမိတ်ဆွေကဆွေမဖြစ်ချင်တာလေဟာခါကစားဆွေလိုက်တော့မယ်ဘောဟာနင်းနင်းဒေကိုရေးရှင်းပြင်လာဟာဒါမျိုးခဏလာလေးဟာစားပြီလေဟာငါလိုမမိတ်ဆွေကကင်မရာမန်ဖြစ်ချင်တာလားကင်မရာမန်ဖြစ်ချင်တဲ့တော့ခုချက်ချင်းပဲကင်မရာကောက်ကင်လိုက်ပါဟဲ့တေချာလိုက်ရိုက်နော်ဝေးဝေးမကြည့်နဲ့ကျွန်တော်ကိုပဲကြည့်ကျွန်တော်အခုလိုက်လွင့်နေတယ်မလားခုချက်ချင်းပဲလိုက်ကောက်လွင့်မလိုက်ဟာစပတ်ပဲအခုမှမီးပြန်လာလို့ပြောအောင်မယ်လူငယ်တွေဘာဖြစ်လို့ကိုရီးယားဘာသာစကားကိုသင်ကျင်ရတာလဲကိုရီးယားဘာသာစကားကိုလူငယ်တွေဘာဖြစ်လို့သင်ကျင်ရတာလဲကိုရီးယားဘာသာစကားကိုသင်မဲ့အစားကွန်ပျူတာကိုသင်မသင်နဲ့ဒီမှာသင်လဲကွန်ပျူတာကမီးပြတ်တော့ဖွင့်လို့မရဘူးအဲ့တော့ကိုရီးယားဘာသာစကားကိုပဲသင်ကြနော်